Okay, အားလုံးပဲမင်္ဂလာပါ။ The Miss ကနေကြိုဆိုပါရစေ။ဒီနေ့မှာတော့တစ်ချိန်တစ်ခါကတော်တော်လေးအောင်မြင်ခဲ့တဲ့ franchise တစ်ခုနဲ့ပတ်သက်ပြီးလူသိနေတဲ့ fact တချို့ကိုပြောပါမယ်။ How to train your dragon for ဆိုတာဖြစ်လာနိုင်ခြင်းမရှိလို့နေပါမို့၃-၅မြောက်ကပဲအဆုံးသတ်လို့ပြောရပါမယ်။ဒီ event တွေရဲ့နောက်ပိုင်းကာလကိုစတင်တည်ထားတဲ့ Dragon's The Nine Realms လို့ spin-off series မျိုးလည်းထပ်ထွက်သေးပေမဲ့လို့ quality of story ရောစိတ်ပျက်စရာကောင်းလောက်ပုံပါရစေ။ဒါကြောင့်ဒီ၃-၅ရဲ့ short film တချို့ရဲ့ကိုပဲကျွန်တော်ကစီးရင်နဲ့ထည့်ပါရစေ။ဒီရုပ်ရှင်တွေက British စာရေးဆရာ Christopher Cowell ရဲ့ How to Train Your Dragon ဆိုတဲ့နာမည်နဲ့ပဲထုတ်ဝေခဲ့တဲ့ခလေးစာပေစာအုပ်တွေကိုအခြေခံထားတာဖြစ်ပါတယ်။ဇလန်ကျော်ရိုးတစ်ခုလုံးနီးပါးကစာအုပ်ထဲကအတိုင်းဖြစ်ပေမဲ့တချို့ character တွေကတော့ရုပ်ရှင်အတွက်ဖြည့်စွက်ဖန်တီးထားတာပါ။ Book series ရဲ့ပထမဆုံးစာအုပ်မှာ Hiccup အတွက် Crash ဆရာကောင်းမလေးမပါပါဘူး။လူတစ်ယောက်နဲ့ငကားတစ်ကောင်ကြားက chemistry ကိုပဲဥတည်ရေးထားတာဖြစ်တဲ့အတွက်စာရေးဆရာကထင်မရေးထားတာပါ။ဒါပေမဲ့ filmmaker တွေကတော့ left line လေးထည့်ခြင်းလို့ Astrid ဆိုတဲ့ character ကိုဖန်တီးခဲ့ပါတယ်။live fashion ရုပ်ရှင်တွေမှာသရုပ်ဆောင်တွေက dialogue မှာပြောမိတာမျိုးမတော်တဆအမူအရာတစ်ခုခုကိုမှားသရုပ်ဆောင်မိတာမျိုးတွေခဏခဏကြုံရတတ်ပါတယ်။အဲဒီလိုအလွဲအမှားလေးတွေကရုပ်ရှင်နဲ့ပို့လိုက်ဖက်သွားတတ်လို့တမင်ထဲလိုက်တာမျိုးတွေလည်းမကြာခဏဖြစ်တတ်ပါတယ်။ဒါပေမဲ့ animation မှာအဲဒီလို accident တစ်ခုဖြစ်သွားတာကိုသဘောကျလို့ရည်ရွယ်ချက်ရှိရှိမပြင်မဲထားလိုက်တာမျိုးကတော့ဖြစ်တောင်ဖြစ်ခဲ့ပါ။ဒီလိုအဖြစ်အပျက်မျိုး How to Train Your Dragon 1မှာဖြစ်ခဲ့ပါတယ်။ Hiccup က Toothless ကိုပထမဆုံးထိတဲ့ scene မှာ Toothless ကနောက်ကိုတစ်ချက်တွန်းသွားပါတယ်။တကယ်တော့အဲ့ဒီနေရာမှာခေါင်းကိုငြိမ်ငြိမ်လေးရှည်တိုးပေးလိုက်ရမှာပါ။ animation error ဖြစ်ပြီးနောက်ကိုတွန်းသွားပေမဲ့တရိတ်ဆန်တကောင်အဖြစ်သဘာဝကျလွန်းလို့ animator တွေကမပြင်မဲထားလိုက်တာဖြစ်ပါတယ်။နောက်တစ်ချက်က dragon တွေရဲ့တချို့အတန်တွေကိုခွေးတကောင်ကအတန်သရုပ်ဆောင်ခဲ့ပါတယ်။ how to train your dragon ရဲ့အတန်ပညာရှင်တယောက်က youtube မှာပါကိုလို့ခေါ်တဲ့ချီဝါဝါခွေးလေးတကောင်ရဲ့ video ကိုတွေ့တော့သူ့အတွက်ကုန်ချမ်းရပြီဆိုပြီးသွန်ခါပါတယ်။ငကားတွေရဲ့တချို့အတန်တွေအတွက် voice over လုပ်ပေးခဲ့တဲ့ပါကိုကအမှုပညာရှင်ဒေါ်လာ100ရခဲ့ပါတယ်။How to Train Your Dragon မှာတခြား Dreamworks ကောင်တယောက် cameo ပါထားပါတယ်။ Final Battle scene မှာငကားတစ်ကောင်ကရင်မြင်းတစ်ကောင်ကိုတည်လာပါတယ်။အဲ့ဒီရင်မြင်းက Madagascar ရဲ့က Gloria ဖြစ်ပါတယ်။ခမဲမဲပဲမြင်ရလို့မတဲခွဲဘူးဆိုပေမဲ့ Filmmaker တွေက Gloria ဖြစ်ကြောင်း confirm ပေးထားပါတယ်။ How to Train Your Dragon 1က Oscar nomination နှစ်ဆုတောင်ဝင်ခဲ့ပါတယ်။ Best Animated Feature ဆုရဲ့ Best Original Score ဆုရဲ့အတွက်စကားတင်ခဲ့ပေမဲ့ကန်ဆိုးစွာပဲနှစ်ဆုလုံးနဲ့လွဲခဲ့ရပါတယ်။animated feature ဆိုမှာ Toy Story 3ကိုရှုံးသွားတာဖြစ်ပါတယ်။တစ်တင်မဟုတ်ပဲ How to Train Your Dragon 2ကလည်း Best Animated Feature အတွက် nominate ဝင်ခဲ့ပါသေးတယ်။သူကတော့ Big Hero 6ကို Oscar မှာရှုံးသွားပါတယ်။ဒီလောက်ထိကောင်းအောင်ဖန်တီးနိုင်ခဲ့တဲ့ animator တွေဘက်ကလည်းတော်တော်လေးအားထုတ်ခဲ့ရပါတယ်။သူတို့ကနဂါးတွေပြန်တဲ့အခါတောင်ပန်းတွေချိုးကွေးတဲ့ပုံစံ၊အမိရလေခွင်းတဲ့ပုံစံတွေကိုသဘာဝကျအောင်ဖန်တီးဖို့ Flight Class တွေတောင်တက်ခဲ့ရပါတယ်။ animator တွေက Toothless ဆိုတဲ့လူတွေကိုခင်တွယ်တဲ့နဂါးလေးကိုဖန်တီးဖို့ Tracer 10ကောင်ကျော်ကိုနမူနာယူခဲ့ပါတယ်။ဒီအကြောင်းကို Night Fury အကြောင်းဗီဒီယိုတုန်းကလည်းပြောပြပါရယ်။ Artist တယောက်ကသူ့ကွန်ပျူတာမှာ wallpaper ထားထားတဲ့ပန်နာပုံကိုကြည့်ရင်ချစ်စရာကောင်းတဲ့အမဲအောင်ငကားလေးကို idea ရသွားတာပါ။ဒါပေမဲ့ငကားလို့ပြောလိုက်တာနဲ့ Furious ဖြစ်တဲ့ခက်ကြမ်းကြမ်း Fighter ဖြစ်ဖို့ကတော့လိုပါသေးတယ်။အဲဒါကြောင့်ပန်နာလို့ချစ်ဖို့ကောင်းတဲ့အဖြူရောင်ဇက်ကာလာဝေးထက် Black Panther လိုမျိုး Fighter ဆန်တဲ့ကာလာဝေးမျိုးနဲ့ design ဆွဲခဲ့ပါရယ်။ဒါအပြင်မျက်လုံးဒီဇိုင်းကကြောင်တောင်ပန်အတွက်ကလင်းတို့နဲ့လူတွေ့ရင်ခုံဆွားခုံဆွားလောက်တက်တဲ့အမူအရာအတွက်ခွေးနဲ့သားပိုက်ကောင်တို့ကို inspiration ယူခဲ့ပါတယ်။ခွေးလိုမျိုးရှာနဲ့ရက်တာကိုလည်းသခင်ကိုခင်တွယ်တတ်တယ်ဆိုတာမျိုးပြခြင်းလို့ထည့်ထားတာပါ။ကိုဘောကအကြီးကွန်ခွက်တွေကတော့မွေးဆန်းဆန်းဖန်တီးထားတာဖြစ်ပါတယ်။ပြန်တန်းတဲ့ပုံစံကတော့ကောင်းငင်ဘောကဘင်းရဆန်သွားအောင်တင်းငတ်ကိုတူပါထားပါတယ်။အဓိကပြောချင်တာက animator တွေဟာ character တစ်ကောင်နဲ့အတွက်တောင်အများကြီးအားစိုက်ထုတ်ထားပါတယ်။ movie 3 5ပဲရှိပေမဲ့လို့ How to Train Your Dragon Universe ကတော်တော်ကြီးပါတယ်။ဘာလို့လဲဆိုတော့၃ခုပေါင်းစီစဉ်22ခုရှိတဲ့ series 3ခုတောင်ထွက်ထားတဲ့အပြင် short film တွေလည်း6ခုတောင်ထွက်ထားပါတယ်။ series တွေကိုအကြိုက်မတွေ့ပေမဲ့လို့ short film တွေကတော့အကုန်နီးပါးကြည့်လို့ကောင်းပါတယ်။ကျွန်တော်က How to Train Your Dragon 4ကိုမထွက်စေချင်တဲ့မမျှော်လင့်တဲ့အဖွဲထဲမှာပါပါတယ်။ဘာလို့လဲဆိုရင် Kung Fu Panda 4လို့အဝါရဖြစ်သွားမှာဆိုလို့ပါ။ခုတိုင်းပဲ perfect ending လေးနဲ့နိုင်နိုင်နင်းနင်းထားလိုက်စေချင်ပါတယ်။ဆိုတော့ဒီနေ့ video ကဒီလောက်ပါပဲ။animation တွေကိုမှကြိုက်တဲ့သူတွေအတွက် Marvel ရဲ့ထွက်ထားသမျှ animated movie 20ကျော် DC animated movie 60ကျော်လုံးကို The Miss Telegram မှာမြန်မာစာတန်းထုတ်နဲ့တစုတစီနဲ့လာကြည့်နိုင်ပါ रे မြန်မာကြီးတွေကတသက်စာဖြစ်လို့တစ်ခါဝင်ထားရုံနဲ့အသစ်ထွက်မဲ့ကားတွေကိုပါဆက်ကြည့်နိုင်အောင်ပါဒါအပြင် DC နဲ့ Marvel က animated series တွေအများကြီးနဲ့ Star Wars The Clone Wars တို့ကိုလည်းကြည့်နိုင်ပြီဖြစ်ပါ रे ဘဲ channel မှာဆိုမြန်မာဝင်ကျင်နေဆိုရင်ဆက်သွယ်ဖို့ description မှာရော comment မှာရော Telegram link တွေပေးထားပါ रे ဒီနေ့အဖို့အားသီးဟုတ်